ဒီကကျွန်တော်နောက်ထပ်ပြောမယ့် command ကပိုလီဂွန်ပေါ့နော်ပိုလီဂွန်တစ်ခုရှိတယ်ပိုလီဂွန်ယူလိုက်မယ်ယူပြီးတော့ပိုလီဂွန်ဆိုတာဘာလဲဆိုတော့ကျွန်တော်ဟိုပြောမယ်ဆိုရင်အနားတွေပေါ့နော်ဘဟုခံလို့ပြောမှာအမြန်မာလို့မြန်မာလို့ပါတယ်အနားတွေအနည်းဆုံး3နားနေ3နားအထက်ပေါ့နော်3နားတော့ကျွန်တော်3ကစတုကန်လေးနားတော့ အနည်းဆုံး3 size တိတော့သတ်မှတ်လို့ရတယ်ကောင်းအရင်ဆုံးကျွန်တော်စန္ဒာပွိုင်းကိုရင်ချပြီးတော့အရင်ဆုံးနေရာတစ်ခုချလိုက်မယ်ပေါ့နော်ချပြီးမှကျွန်တော်ဒီ option တွေကိုအရင်ဆုံးကြားပြီးရွှေ့ရမယ်အဲ့ဒီမှာကျွန်တော်နံပါတ်1ကျွန်တော်ဒီ parameter ပါအနားရေအတွက်ဘယ်နှ number of size မှာအနားရေအတွက်ဘယ်နှခုထည့်ချင်တာလဲဆိုတော့ရှင်းထားထည့်ချင်8 under 10 ထားထည့်ချင်10 under ပေါ့နော်အဲ့လိုမျိုး ဒီကကျွန်တော်ဘူးတွေနဲ့ဒီဆွဲတဲ့ခါကျရင်ဒီဒီရုပ်စာအသုံးဝင်နေပေါ့နော်။ဘာလို့ဆိုကျွန်တော်တို့ဘူးတွေနဲ့ဒီမှာသူက hex ကိုနဲ့ဘူးလို့ပါလို့ရှိတာ။အဲ့တော့အဲ့လိုမျိုးနက်ကောင်းနေပါလေဆွဲတဲ့ခါကျရင်ဒီပိုလီဂွန်ကမဖြစ်မနေသုံးရတာရှိတယ်။နောက်တစ်ခုကကျွန်တော်သူ့ရဲ့ option မှာ inscribe စာခဲ့ ਨੇ second strike စာခဲ့ဆိုပြီးရှိတယ်။ဘာပြောချင်တာလဲဆိုတော့ inscribe စာခဲ့ကြတော့သူက ဒီ polygon ဒီ dimension တက်ရင် သူ့ရဲ့ ဝင်တည်မြင်ပေါ့နော်ဒီသူ့ရဲ့အနားတွေ size တွေနဲ့တန်းချန်ထိနေတဲ့အတွင်းစာခဲ့ပေါ့နော်ဒီ inscribe စာခဲ့ကြတော့အနားတွေနဲ့တန်းချန်ထိတာမဟုတ်ဘဲနဲ့ပွိုင်းနေတဲ့သူ့ရဲ့ထောင်းပွိုင်းနေတဲ့ပတ်ပတ်လေးထိနေတာမျိုးပေါ့ဆိုတော့ဟိုသူရင် ဆာကန်စရိုက်စာခဲ့ကကျွန်တော်အနားယူမယ်ဆာကန်စရိုက်စာခဲ့ကကျွန်တော်နားချောင်တာသူ့မဟုတ်ရှင်းတာသူ့မဟုတ်စင်တာတကူကူပြပြအမှန်ချင်းနေလာနော်ပြီးတော့အက်စကင်းနေပြီးတော့စမတ်ဒိုင်မင်ရှင်ဒီကောင်လေးအဲ့ဒိုင်မင်သူရဲ့စာခဲ့ကိုပဲဒိုင်မင်ရှင်တက်ပြရမှာအဲ့လိုပေါ့နော်โอเคနောက်တစ်ခုကကျတော့ကျွန်တော်တို့အောက်မှာ option တွေရှိသေးတယ်ဘာတွေရှိသေးလဲဆိုတော့ဒီဆုံးကိုချရင်တော့နေရာချခဲ့လို့ရတယ်ပြီးတော့အနားယူမယ် inscribe နီးနေလား second strike second နီးနေလားဆိုပြီးသတ်မှတ်မယ်ပြီးတော့ဒီ x တွေ y တွေကကျတော့ဒီ center point ရဲ့ position ပေါ့နော်ဒါကတော့ဒီမှာအရေးတော့မကြီးဘူးနောက်တစ်ခုကကျတော့ဒီကောင် second diameter ဒီနေရာမှာတခါတည်းတန်းထည့်ခဲ့လို့လည်းရရပါတော့ဒါပေမဲ့ ကျွန်တော်တို့ကဒီ smart dimension နဲ့သွားတာအကောင်းဆုံးပဲအဲ့တော့ဒီမှာဒါပါလဲဆိုတော့သူ degree အဆောင်ပေါ့နော်သူရဲ့ဒီ step point line တကူကဘလောက်ဒီ 0 degree line ကနေဘလောက် degree ဆောင်းနေတာအဆောင်းလိုချင်တာလဲဆိုတာသတ်မှတ်ပေးတာဆိုတော့လောစရဲ့ 18 degree ဖြစ်နေတယ်ဒီကောင်က 45 degree ထားချင်တယ်ဆိုရင်ဒီလို degree အဆောင်းဖြစ်သွားနိုင်မယ်အဲပြီးတော့ဒီကောင်က 60 degree ဆိုရင်ဒီလိုအတက်ဖြစ်သွားနိုင်မယ်နောက်ထပ် 85 degree ဆိုရင် ဒီလိုပေါ့နော်ဒါကကိုလိုချင်တဲ့လို degree ကိုပတ်ပတ်လေလိုက်ပြီးတော့ချိန်ပြီးလို့ရတယ်ပြီးရင်အမှန်ချင်းနေပေါ့အမ်ပိုလီဂွန်ကတော့ဟိုတကယ်အမျိုးအစားတော့အများကြီးမရှိပါဘူးဒါဒီလောက်ပဲ